လုံးလုံးမညှိမညူပဲနဲ့လုံးมาရညှိညူပြီးတော့လုံးရောမရညှိညူပြီးလုံးရင်ဟိုစိတ်ခွန်အားမပောင်းလုံးတော့လုံးနေရမယ်လုံးအားနောက်မှာစိတ်အားဆိုတော့မပါလားဘာဖြစ်လဲညှိပြီးလုံးလုံးတော့လုံးနေရစိတ်မပောင်းစိတ်မပောင်းရင်လက်မပါတော့စိတ်ပါလက်ပါဆိုစကားရှိဟဲ့စိတ်ပါလက်ပါလှုပ်ဆန်းပါစိတ်မပောင်းရင်လှုပ်တာလုံးနေရတာစိတ်မပါလက်မပါရင်မထီရဘူးဒီလိုမျိုးဥပမာကျွန်တော်အခုစကားပြောတယ်ကျွန်တော်စိတ်မပါပဲပြောတာနဲ့စိတ်ပါပြီးပြောတာနဲ့ထိရောက်မှုချင်းကွာတယ်ကျွန်တော်စိတ်မပါပဲပြောကြည့်ပါလားဘာပြောမှမနိုင်သိပါမို့တော့တရားသူတွေလည်းဒီမှာဆရာဖူးစကားသာပြောနေစိတ်မပါဘူးဆိုတော့သိမှာပဲအလုံးလုံးနဲ့ဒီတိုင်းပဲတပြည့်စည်းလဲနေရလေးပဲဖြစ်ဖြစ်ဈေးရောက်နေတာပဲဖြစ်ဖြစ်သူဈေးရောက်နေတာစိတ်လည်းမပါဘူးသူဆိုင်ထိုင်နေတာစိတ်လည်းမပါဘူးသူတပြည့်စည်းလဲနေတာစိတ်လည်းမပါဘူးလှုပ်တော့လှုပ်နေတာပဲစိတ်မပါဘူးဖြစ်နေတယ်ဟုတ်တယ်လေစိတ်မပါပဲလဲလုံနေရမယ်တူတူတော့စိတ်ပါပြီးလုံလိုက်တာဘာဖြစ်လဲဆိုပူပော့ပါတယ်ပူပော့ပါတယ်စိတ်မပါပဲလုံရင်လေးလံစိတ်ပါလက်ပါနဲ့เนาะအိမ်လုံးတွေလုံတဲ့အခါမှာဟာလူကပျော်ရွှင်ပုံပါနဲ့လန်းဆန်းနဲ့စိတ်ပါလက်ပါလုံလို့ပျော်ရွှင်ပုံပါလန်းဆန်းတာစိတ်မပါပဲခိုင်းလို့လုံရတယ်ဆိုလို့ရှင်လုံနေရတာဟိုကကို့မှာဝတ်ကြွေးကြီးလိုမျိုးခံစားနေရเนาะအဲ့ဒီလိုမျိုးဖြစ်အဲ့တော့မလုတ်ချင်လဲမလုတ်နဲ့တော့လုတ်ချင်လဲစိတ်ပါလက်ပါလို့စိတ်မပါဘဲနဲ့တော့မလုတ်နဲ့မဖြစ်လို့လုတ်ရတော့မယ်ဆိုလို့ရှင်မလုတ်ခင်မှာစိတ်ပါအောင်ရင်ဆုံးလုတ်ဒါပဲစိတ်ပါလက်ပါနဲ့လုတ်ရင်လူဟာမြန်ဆန်တယ်ပေါ်ပါတယ်ထိရောက်တယ်တွက်လက်တယ်မှန်ကန်တယ်စိတ်မပါဘဲလုတ်ရင်ကိုယ့်ကိုယ်ကိုနှိမ့်ဆက်နေရတယ်လူတို့ပဲမလုတ်ချင်ပဲလုတ်နေရတာပေါ့စိတ်မပါဘူးဆိုတဲ့အတိတ်ပဲပါလို့မလုတ်ချင်ပဲလုတ်နေကျွန်တော်ကစိတ်မပါပဲလိုက်လွှင့်နေဆိုဘာဖြစ်လဲမပြောချင်ပဲပြောနေတာတာဝန်အရမပြောချင်ပဲပြောနေငါတော့မားပြီညာတပတ်၃ရက်လွှင့်မယ်ဆိုပြီးတော့အခုတော့မပြောချင်ပဲလဲပြောနေရပြီဆိုရင်အဲ့ဒီ feeling ကဒီရသူတွေကခံစားမိတယ်ညာဘူးစိတ်ပါပြီးတော့ပြောနေရလားစိတ်မပါလက်မပါနဲ့မဖြစ်လို့ဒါပြောနေတာလားဟုတ်လားနော်မြင်တာပဲအလုပ်လဲဒီတိုင်းပဲအလုပ်လဲဒီတိုင်းပဲစိတ်ပါလက်ပါနဲ့လှုပ်တာနဲ့စိတ်မပါပဲလှုပ်တာနဲ့ထိရောက်မှုတွေကွာတယ်အမြင်တွေကွာတယ် action တွေကွာတယ်တွက်လက်မှုတွေကွာအယောင်သမားတယောက်စိတ်ပါလက်ပါနဲ့ရောင်းနေတာနဲ့စိတ်မပါပဲရောင်းကြည့်ဘယ်လိုလုပ်အယောင်ထွက်မလဲစိတ်ပါလက်ပါရောင်းရင်ဟာပြောဆိုတွေပါနော်တွက်လက်လာတယ်ညံရွှင်လာတယ်စကားလေးတွေရွှင်လာတယ် customer နဲ့ယဉ်နီးလာတယ် customer ခံစားမိတယ်ဒီ sense ကိုရတယ်ဟုတ်တယ်မလားရောင်းသူရဲ့စေတနာကိုမြင်တယ်အဲ့တော့အယောင်ဝယ်ပို့ဖြစ်တယ်ဒီတော့ပြောချင်တာစိတ်မပါမလုံးနဲ့မဖြစ်လို့လုံးရမယ်ဆိုစိတ်ပါလက်ပါလုံးဒါပဲအဲ့ဒီလိုမျိုးပါနော်ဒါပေမဲ့လည်းတစ်ခါလေးမှကျွန်တော်တို့ကစိတ်မပါပဲနဲ့လုံးရတာလေးလည်းရှိတာပဲဟုတ်တယ်မလားနော်ဒါပေမဲ့မလုံးတာထက်ဆိုင်ခုနပြောသလိုမလျှောက်တဲ့သူထက်ဆိုင်တော့ရောက်တာပေါ့နော်အဲ့ဒီလိုမျိုးဥမာကျွန်တော်ညတိုင်းပဋ္ဌာန်းရွတ်နော်ညတိုင်းပဋ္ဌာန်းရွတ်တယ်ဆိုတော့အခုဆိုရင်ခုနှစ်လပိုင်း24ရက်ကိုရောက်လာပြီဇန်နဝါရီ1ရက်နေ့ကလေးကမပြတ်မကွက်ပဋ္ဌာန်းရွတ်လာဒါပေမဲ့တချို့သောရက်တွေမှာနော်တချို့သောရက်တွေမှာစိတ်မပါဘူးပဋ္ဌာန်းရွတ်မှာဒါပေမဲ့ဘာဖြစ်လဲဒါကငါပြတ်လို့မဖြစ်ဘူးအဋ္ဌံဖြစ်သွားပြီစိတ်မပါပဲလဲငါလောက်ရမယ်နော်အဲ့တော့ဒီခါလေးမှာအိတ်ချင်မူဒူးနဲ့ပဋ္ဌာန်းရွတ်ရတာအိတ်ချင်မူဒူးနဲ့ရှုပ်ကိုရတာရှိတယ်ဒါဆိုမဖြစ်မနေလုံးမယ်ဆိုတဲ့စိတ်နဲ့လုံးအဲ့ဒီခါကျရင်ပိုပင်မန်းနေဆိုတော့သွားတတိယတိရစိတ်ပါလက်ပါလေးရွတ်ဖတ်နေပြီဆိုလို့ရှိရင်เนาะကုသိုလ်တွေလည်းပိုရတယ်เนาะပိုပြီးတော့လည်းပော့ပါတယ်လန်းဆန်းတယ်အဆင်ပြေတယ်စိတ်မပါပဲနဲ့ငိုက်နေတဲ့ဓာတ်ရရွတ်ရတယ်ဆိုမာတာတွေလည်းရှိတယ်မျက်လုံးကိုမနဲ့ဖြဲပြီးတော့ယူပင်မန်းနေစိတ်မပါပဲလို့လို့ပင်မန်းဒါဥပမာပြောပြတယ်เนาะသို့တော်လည်းစိတ်မပါလို့မလုတော့ဘူးဆိုတာထက်လူထက်စာလို့ရှိရင်တော့ဘာဖြစ်သူကလုံနေသေးတယ်အဲ့တော့အဆင့်30တယောက်ကစိတ်မပါဘူးလှုပ်လည်းမလှုပ်ဘူးနောက်တစ်ယောက်ကစိတ်မပါဘူးလှုပ်တော့လှုပ်နေတယ်နောက်တစ်ယောက်ကစိတ်လည်းပါတယ်လှုပ်လည်းလှုပ်တယ်ဒါဒါမျိုးကွာသွားတယ်အဲ့3ခုပါပါရလက်တွေကွာသွားတယ်ထိရောက်မှုကွာသွားတယ်လှုပ်တာတော့လှုပ်တာပဲဒါမဲ့ပါကွာရလက်ကွာပါမလှုပ်တဲ့သူကတော့ထားလိုက်တော့ဘာမှမလှုပ်ဘာမှမရအောင်မလှုပ်တဲ့သူကတော့ထားလိုက်တော့လှုပ်တဲ့သူနှစ်ယောက်ကိုကြည့်ကြည့်မယ်စိတ်ပါပြီးလှုပ်တဲ့သူနဲ့စိတ်မပါပဲလှုပ်တဲ့သူနဲ့ action ကွာရင် reset ကွာရလက်ကွာလုံးရကွာရလက်กว่าဟုတ်တယ်เนา
အဲဒီတော့အလုပ်ကိုအဲ့လိုမျိုးစိတ်နှစ်ပြီးတော့နော်စိတ်ပါလက်ပါလုံးမယ်စေတနာထည့်ပြီးလုံးမယ်စိတ်ထည့်ပြီးတော့လုံးမယ်အာယုံစိုက်ပြီးတော့လုံးမယ်ဒီလိုမျိုးဖြစ်တယ်နော်ကြုံဘူးမှာပဲအဲ့တော့ကိုစိတ်မပါပဲလုံးတဲ့အခါမှာတတိထားကြီးကြီးပင်မန်းနဲ့အချိန်ပိုကြတယ်လို့ခံစားရတယ်ဟုတ်တယ်မလားစိတ်ပါလက်ပါနဲ့ပဋ္ဌာန်းရင်ခဏလေးပဲလို့ထင်ရတယ်မြန်ပြီးသွားစိတ်မပါပဲရင်မပြီးသေးဘူးလားကြားလိုက်တာ24ပစ္စည်းဟာဟုတ်လားအခုဒီတော့မရောက်နိုင်သေးဘူးအဲ့တော့ဘာဖြစ်လဲကုသိုလ်မရတဲ့အပြင်တော့အကုသိုလ်ပါပူတော်ပြတ်သေးတယ်အဲ့ဆိုတော့ပြောပြတာဒါ example ပြောပြတာဥပမာပြောပြတာကိုယ့်ရဲ့ကိုယ်တွေ့နဲ့ရှင်ပြီးတော့ပြောပြတာနော်အဲ့တော့ကျွန်တော်တို့လည်းစိတ်မပါတဲ့အခါတွေရှိတာဒါပေမဲ့လည်းလောက်ကကောင်းသောအရာဆိုလို့ရှင်စိတ်မပါရင်လည်းပေပြီးတော့လောက်ရတယ်ပေတည်ပြီးတော့လုံမစိတ်မပါလဲငါလုံမယ်ကွာဆိုပြီးလုံရတယ်။လူတဘာဝကဘာလဲဆိုတော့ကောင်းတဲ့အရာတွေမှာစိတ်မပါ။မကောင်းတဲ့အရာတွေမှာဆိုစိတ်ပါ။အဲ့တော့ကောင်းတဲ့အရာတွေလုံဖို့စိတ်မပါပေမဲ့လည်းပေပြီးတော့လုံရမယ်။ဆိုကြပါဆိုစာဖတ်ဖို့စိတ်မပါ။ဂိမ်းဆော့ဖို့ဆိုစိတ်ပါ။ဟာဂိမ်းဆော့ခြင်းနဲ့အပြင်းပြေတယ်ဂိမ်းဆော့မယ်။စာဖတ်ဖို့ဆိုစိတ်မပါ။ဟုတ်တယ်မလား။ဂိမ်းဆော့ဖို့ဆိုနာယူွက်လဲရတနာယူလဲရတယ်။စာအုပ်ကြတော့မကိုင်းဂိမ်းပဲဆော့အဲ့တော့ကောင်းသောအရာကြတော့မဖတ်ခြင်းလဲပေတီပြီးတော့ဖတ်လောက်မလောက်ခြင်းတဲ့စိတ်ပြင်းတဲ့စိတ်ကိုအရွက်တိုက်ရတယ်အရွက်တိုက်တယ်ဆိုတာသိတယ်မလားလောက်တမင်လောက်ပြအရွက်တိုက်တာဘလောက်တောင်ပြင်းတဲ့ငါစာမဖတ်ခြင်းတဲ့ငါဖတ်မယ်ကွာအရွက်တိုက်တာနော်အဲ့တော့ကောင်းသောကိစ္စဘာသာရေးပဲဖြစ်ဖြစ်ပညာရေးပဲဖြစ်ဖြစ်စာပေဘဟုတုတရရှိဖို့အတွက်ပဲဖြစ်ပေပြီးတော့ဖတ်စိတ်မပါလဲဖတ်စိတ်မပါရင်မလုပ်တော့ဘူးဆိုကျွန်တော်တို့ကဘယ်နေရာတွေမှာစိတ်မပါဘူးလဲဆိုတော့ကောင်းတဲ့အရာတွေမှာဆိုစိတ်မပါအောင်ဟုတ်တယ်လေကောင်းတဲ့အရာတွေမှာစိတ်မပါအောင်ကျွန်တော်ကိုယ်တိုင်လည်းရှိပါတယ်နော်ဥပုသ္စမှုဆိုစိတ်မပါဒါပြောပြတာဥပုသ္စမှုစိတ်ပါလာတဲ့ခါကျတော့ဥပုသ္စနားတစ်နှစ်ပတ်လုံးမှာစိတ်မပါတာများနေဒီလိုသဘောမျိုးတရားထိုင်ဖို့စိတ်မပါမပါလဲထိုင်ရလောက်ရစိတ်မပါလို့မလုပ်တော့ဘူးဆိုတေးချတယ်မထိုင်ဖြစ်ဘူးမလုပ်ဖြစ်ဘူးအဲ့တော့စာဖတ်တာပဲဖြစ်ဖြစ်တရားနာလာပဲဖြစ်ဖြစ်တရားထိုင်တာပဲဖြစ်ဘာသာရေးလောက်တာပဲဖြစ်ဘုရားရှိခိုးတာပဲဖြစ်ဖြစ်ကုသိုလ်ကောင်းမှုလောက်တာပဲဖြစ်ဖြစ်เนาะဒီလို live တွေကိုနားထောင်တာပဲဖြစ်ဖြစ်သင်ယူတာပဲဖြစ်ဖြစ်သင်နှန်းတတ်တာပဲဖြစ်ဖြစ်အလုပ်လုပ်တာပဲဖြစ်ဖြစ်စိတ်ကပါဒီဖြစ်စေမပါဒီဖြစ်စေငါလုံမယ်ဆိုတဲ့ဆုံးဖြတ်ချက်ချဖို့လိုတယ်။ဒါကြောင့်ခုနကပဋ္ဌာန်းရွတ်တဲ့အခါတွေမှာတချို့သောရက်တွေမှာစိတ်မပါပေမဲ့လည်းပေတည်ပြီးတော့ရွတ်တာဒီငါဟာကောင်းသောနော်ပြင်းသောစိတ်ကိုအရအောင်အနိုင်ယူတာပင်တော့ပင်မန်းတယ်။နော်အဲ့တော့လုံပါအများကြီးပါဖြစ်လေနောက်ပိုင်းကျရင်ကျင့်သားရသွား။မမိတော့မမိတော့အစပထမရက်တွေမှာမေ့ပြင်းတယ်မလုတ်ချင်တော့ပေတီးပြီးလုတ်နောက်ပိုင်းရက်တွေမှာတော့မလုတ်ရင်မနေမလုတ်ရရင်မနေနိုင်တော့တတိယအမြဲတမ်းရာဒီအချိန်မှာငါဒါလုတ်အောင်မယ်ဆိုတာမသိစိတ်ကဟိုကသိအဲ့တော့ကောင်းသောအလုပ်တွေကိုအဲ့လိုမွေးဖို့လိုတယ်မွေးမြူဖို့လိုတယ်အကျင့်ကောင်းမွေးရအကျင့်ဆိုးမဟုတ်ဘူးအကျင့်ကောင်းအကျင့်ဆိုတာအဖန်တလဲလဲလုံရင်အကျင့်ဖြစ်တာပဲမကောင်းတာအဖန်တလဲလဲလုံရင်မကောင်းတဲ့အကျင့်ဖြစ်တယ်ဟုတ်တယ်မလားကောင်းတာအဖန်တလဲလဲလုံရင်ကောင်းတဲ့အကျင့်ဖြစ်နော်ခဏခဏလှုပ်ပါမြိုင်အကျင့်တစ်ခုဖြတ်သွားဆိုတော့အကျင့်လှုပ်ပါနော်ကောင်းတဲ့အရာတွေမှာအကျင့်လှုပ်ထားတယ်ဟို live လွှင့်တာလည်းအကျင့်ဖြစ်နေပြီစနေတနင်္ဂနွေဘုတ်တော့အကျင့်ဖြစ်နေ YouTube ပေါ်မှာ video တွေတင်နေအကျင့်ဖြစ်အောင်လှုပ်ထားနော်အကျင့်မဖြစ်ရင်ပင်ပန်းတယ်အကျင့်ဖြစ်ရင်ကိုယ့်ရဲ့အကျင့်ဖြစ်သွားကောင်းသောအကျင့်ဖြစ်သွားအကျင့်ဆွဲသွားပြီဆိုမပင်ပန်းတော့အကျင့်မဖြစ်ခင်မှာပင်ပန်းတယ်အကျင့်ဖြစ်မပင်ပန်းတော့ဘာလို့ဆိုအချင်းမဖြစ်ခင်တော့တမင်လှုပ်ယူနေရတာဖြစ်တဲ့အတွက်ပင်မန်းတယ်အချင်းဖြစ်သွားရင်တမင်လှုပ်ယူစရာမလိုတော့အော်တိုဖြစ်သွားပြီအဲအခါကျမပင်မန်းတော့ဒါလေးတော့မှတ်ထားပြီကောင်းသောအချင်းကိုမွေးမြူကိုဘာလားဘာအချင်းကိုမွေးမလဲဆိုတာအများတန်းတွေးနော်ကောင်းသောအချင်းပဲနော်ကောင်းသောအချင်းဥမာဆိုကြပါဆိုကျွန်တော်မတောက်တက်ဘူးပဲဆိုပါဆိုနော်နည်းနည်းလေးစမ်းတောက်ကြည့်တယ်တစ်ခွက်တပတ်မှတစ်ခွက်တောက်တယ်နောက်တစ်ပတ်ကျတော့တပတ်မှာနှစ်ခွက်တောက်ကြည့်တယ်။နောက်ကျတော့တပတ်မှာ၅ရက်တောက်ကြည့်တယ်။
tao yên tao yên tao đẻ đẻ ở trên lìa là đó tao trên phía đó nó tao đẻ ở trên suối đó là rồi tao trên suối đó rồi tao trên lìa đó rồi là biển mi rồi cao nó ở trên này này sao thua rồi mà cao này là gì cô nên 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 lâu bao nhiêu nào chẳng mà tao hay mình đi này nọ nhà rồi tao lại làm à tao trên phía đó nó ở đây luôn cái này thì đại mà soi soi nào chẳng mà soi mình đi này nọ cái soi đấy ở trên suối đó nó rồi soi trên suối đó nó rồi ở đây tao chú đó ở soi trên này mà có nó soi là không ở đây luôn như thế này cú lô video này đi cô nếu áp dụng những solution đó, cho nên YouTube channel này subscribe lâu thà bộ đó, phải có bài đấy. Alo, cô, Jesus chào bạn.